အညာဒီသရဲ့နော်ကျွန်တော်တို့ကျွန်တော်ဒီမှာကျညာသားရဲ့အထက်မှာရှိပါတယ်အထူးတပ်ဖွဲ့နော်အထူးတပ်ဖွဲ့ဆိုတော့နာမည်ပြည့်စုံလေးကိုကျွန်တော်ဖတ်ပြရစီအညာဒီသဒေါ်လာရေးအထူးတပ်ဖွဲ့ STAR Star ရဲ့ပဲကန်ရှင်တယောက်ဖြစ်တဲ့ကိုစံခေါ်ဘူဂလုံကိုလည်းကျွန်တော်ဖိတ်ကြားထားပါတယ်နော်ဆိုတော့ကိုစံခေါ်နော်ဘူဂလုံကသူ live ကို join တဲ့ခါကျရင် Facebook page ကနေပြီးတော့ join ပါလိမ့်မယ်နော်ဆိုတော့ဟို YouTube ကနေပြီးတော့ကြည့်နေတဲ့မိတ်ဆွေများအနေနဲ့ကတော့ကိုစံရဲ့အသံပဲကြားပါလိမ့်မယ်နော်တကယ်လို့ကိုစံကိုရုပ်ပါတစ်ခါလည်းမြင်ကျင်နေဆိုလို့ရှိရင် Facebook live ကိုလာခဲ့ဖို့ဖိတ်ခေါ်ပြရစီနော်ကျွန်တော်နည်းနည်းလေးစောတက်လာတာပါဒီလိုပါဟိုကိုစံတို့ကြတော့တို့ကမြေပြေပေါ်မှာရှိတဲ့ရဲဘော်တွေဖြစ်တဲ့အခါကျတော့ line ကတို့မလွယ်ဘူးလေနော်မလွယ်တဲ့အခါကျတော့ကျွန်တော်ကြိုပြီးတော့တက်လာတာပါလက်ရှိညီမအရေးအကြောင်းအရာတွေပေါ့နော်အားအရာတွေကိုကျွန်တော်ဆွေးနွေးမယ်နောက်ဟိုဘာတွေလုတ်ကြရင်ကောင်းမလဲဆိုတဲ့အကြောင်းအရာတွေကိုကျွန်တော်တို့ဆွေးနွေးတော့မှာဖြစ်ပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာညီနောင်လေး channel ကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ channel ကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးစီးရဲတိုက်ပွဲသတင်းတွေကိုတင်ဆက်ပေးတော့မယ့် channel ပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ရဲ့ channel ကို subscribe လေးပြုလုပ်ပြီးစောင့်မျှော်အပြည့်ကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာအဲ့တော့အေကအခုလောလောဆယ်အေဆိုတာကဟိုအရန်စီစနဲ့ကြီးပြီးတော့စနစ်တကျစစ်ပွဲတွေတိုက်နေတဲ့အဖွဲ့ဖြစ်တယ်တောင်းတောင်းအလူမခံဘူးအခုကျွန်တော်အင်တာဗျူးတစ်ခုမှလာမသိကျွန်တော်တွေ့လိုက်တယ်အေအဖွဲ့ကိုဟိုထောက်ပို့လုပ်ပေးဖို့လို့လေပြောသွားတဲ့ဟာကိုအဲ့တော့ကျွန်တော်တို့အေအေကိုပဲဒိုက်ရိုက်ချိတ်ဆက်ပြီးတော့နော်ဘုကျုံထွန်မရက်နိုင်တော့ကိုချိတ်ဆက်ပြီးတော့ထောက်ပို့လုပ်ပေးကြပါကြီးတောင်းတောင်းမှတပေါင်းဖြစ်နေပြီနော်အသက်ပြောလိုက်တိုင်းဆရာကပူငယ်သွားတယ်ဆရာ34နှစ်လားမစိုးပါဘူးမတော်နစစ်နှစ်လားပဲမဆရာကိုစသီးတယ်သုံးနှစ်သားလေးတတလမ်းလျှောက်တတ်ပြီချောင်းလက်ချိုးတော့ပြောဖို့ကောင်းတယ်နော်ဘဝမှာကျွန်တော်တို့စိန်ခေါ်မှုတွေကအများကြီးပဲအဲ့စိန်ခေါ်မှုတွေကြားရရမှာရှင်တန်ပျော်ရွှင်အောင်နေတိုင်းမှုဆိုလို့တိကိစ္စမဟုတ်ဆရာတဲ့အဖွဲ့တွေအားလုံးလို့နေရပါအေးတခုတည်းမဟုတ်ပါဟုတ်တယ်ပြောရမယ်ဆိုအားလုံးပဲအဲ့တော့နီးစပ်ရာအဖွဲ့စည်းတွေเนาะအားလုံးကိုသွားပြီးတော့ထောက်ပို့လုပ်ပေးကြပါဗျာကျွန်တော်အခုရည်နေတယ်ကျွန်တော်စိတ်ထဲမှာငုံငုံနေမှာเนาะငုံမျက်လုံးအပြုံးမျက်နှာဆိုတာကြားဘူးတယ်မလားကျွန်တော်မျက်လုံးတွေကိုကြည့်ကြည့်လိုက်ကျွန်တော်မျက်လုံးကရီဝင်နေလားလို့တခါကြဒီလိုပဲเนาะပြည်သူရဲ့ရှေ့မှာအကုတ်ကိုလေးစားတယ်တဲ့အမှန်တရားဘက်ကမလို့အဲ့ဒီကွန်မန့်ကတော့အကြိုက်ဆုံးပဲအလဲเนาะကျွန်တော် YouTube မှာကွန်မန့်တွေရပ်သွားတယ်လို့ပဲဘယ်လိုဖြစ်တာလဲမသိ YouTube ကမိတ်ဆွေရှိချစ်ကြလားကွန်မန့်တွေရေးပါအောင်ကျွန်တော်ကြည့်နေရမင်္ဂလာပါဆရာဆိုတော့ကွန်မန့်မှာနေရက်နေတယ်เนาะမာနေတယ်တဲ့တော်လည်းအစားထိုင်းနေစက်90ရာခိုင်နှုန်းရခဲ့တာပါခီးမပေါက်တော့ပါတကယ်လုံးနေတဲ့ PDF ကြီးအိုးလှူပါအဲ့ဒါလည်းမှန်တာပဲတချို့တွေကဒီလိုပဲလीနော်ကျွန်တော်ရက်တီချက်မတူဘူးခံယူချက်မတူဒီလိုတွေကတော့ကျွန်တော်ရှိပါတယ်အဲ့တော့ဒီအစရာဂျက်ဆင်ရဲ့ comment ကိုပဲကျွန်တော် echo လိုက်ပြရစီเนาะတော်လိုက်အစမှာထိုင်းနေစက်ကအဖွဲ့တွေက90ရာခိုင်နှုန်း fan နေရပါတယ်ခီးမပေါက်ပါဘူးတကယ်လုံးမဖြစ်ပါဘူးအဲ့တော့ဒီတော်လိုက်ကိုတကယ်နိုင်စေချင်တော့တကယ်လုံးနေတဲ့တော်လိုက်တစ်ဖွဲ့တွေ ERO တွေကိုလှူပေးပါဥလောစက်တကယ်လုံးနေတာဆိုလို့ရှိရင်ကချယ်လုံးနေရရှိတယ် Karani လုံးနေရရှိတယ် Rakhai လုံးနေတယ်ချင်းအဖွဲ့တွေလုံးနေတယ်အညာအဖွဲ့တွေလုံးနေတယ်ဆိုတော့သူတို့တွေကိုတကယ်လက်တွေ့လှုပ်ပေးမှသာเนาะမင်္ဂလာပါဗျာตราตราမျိုး www เนาะအဲ့တော့လက်တွေ့လုပ်နေတဲ့အဖွဲ့တွေကိုတကယ်ထောက်ပို့လုပ်ပေးမှာအခုជីတရောင်းတော့မှတပေါင်းဖြစ်နေပြီဗျာ
เอกีดอลลาร์ก็ตีเนี่ยลิซเช่จอดตัวไปมาลากันเลยยุ่งมากจากการกันกูนะน้าอู้ดอลลาร์ซีเปล่าพี่ตัวอยู่เลยดอลลาร์ซีเปล่าพี่ตัวอยู่เลยน้าจันน้าไหนไปเลยเสียมาน้าลาวันลีจันน้าไหนไปเลยจันน้าไหนไปเลยดอลลาร์กูดอลลาร์ซีเปล่าสีตัวไปเลยเปล่าจีไอ้ดอลลาร์ซีสุรากะ มาลากูแต่พักการนี้พี่ดูใช่กูใช่กูทูเมทโทรลาซีมึงรับมาเสียไหมมึงรับมาเนาะใช่กูทูเมทโทรลาซีช่วยซีช่วยใจเชนเองก็ลงบริหารจีดีพี่ก็เดี๋ยว Thank you เนาะจันน้าจันน้าสุดดองไปเรื่อยๆบลัซซ์ไปเรื่อยๆก็ลงเจสุเทนเนาะจันน้าตรีที่อันนี้สุดดองในตรีอันนี้เจสุเทน เนาะเจสุมีอาจิตมาเดี๋ยวเราลีดเอาตรงนี้สวัสดีจ้าบ้าแล้วนะปังสุยังเป็นเราสิมันอารมณ์จมน้ำเลยนะสวัสดีจีริงเดี๋ยวเราจีริงเดี๋ยวเราจีริงสวัสดีเนาะสิมาบูอากูอากูช่วยสั่งเช่นนี้วันนี้จีริงพี่ก็ไม่รำละเสียดีเป็นมัวจันน้ำเลยลูมีอย่ามาลาเสียอะไรสกายมาก็พอดีพังผัวนี่เดี๋ยวลูกขันซาเลยแต่แกสุดจีริงเลยพี่เสียจันน้าเลยประมาณจะปังสุสูบกองดาบบอบจ้าเลยอารมณ์สิมาปีเลยใส่ตุกุดูพี่แม่พอดีมาหามีพ่อจ้าบอบจ้าเลยพี่
ခုနဆရာဒေးဗစ်မိုးရဲ့ comment လေးကိုကျွန်တော်ဖြည့်ကြည့်မယ်လीเนาะတပောင်းစုကတော့ဖြစ်စေချင်တာပေါ့တပောင်းစုကမဖြစ်သေးဘူးမဖြစ်သေးရင်မဟာမိတ်လောက်တော့လှုပ်လို့ရဘူးတော့လှုပ်နိုင်တဲ့နေပေါ့เนาะအဲအခုလိုမျိုးလဲစူးစမ်းနေကြမယ်လို့တော့ကျွန်တော်ယုံကြည်တယ်ဗျเนาะယုံကြည်တယ်ဆိုတော့ကတပောင်းစုမလှုပ်နိုင်ရင်တော့အဲမဟာမိတ်တော့လှုပ်ကြဖို့လိုတယ်အကုန်လုံးစုပေါင်းပြီးတော့မဟာမိတ် COC နဲ့တော့ကျွန်တော်တို့ရန်သူကိုတိုက်နိုင်တော့ပို့ပြီးထိရောက်လိမ့်မယ်အဲ့တော့ဒီနေရာမှာမေကွန်ကဘယ်လိုလဲဆိုတော့အညာကိုကိုစားပြုတာဘာလို့လဲဆိုရဲမေကွန်ကအကြီးကြီးရှိတယ်။တော့အညာကိုကိုစားပြုတာကကျွန်တော်တို့မြေပြင်အဖွဲ့တွေကိုစားပြုမှရမှာ။လီလိုင်းတဲ့အဖွဲ့တွေကကိုစားပြုရင်တော့အညာကလုံပါပါပြီးတော့ပေးရုပ်လုံးဖြတ်သွားမှာ။အဲ့တော့ကျွန်တော်ပြောပြမယ်ဗျာ။ဟိုရွေးကောက်ပွဲရလာကြောက်ပေါ်လာတဲ့လှုပ်တော်အမတ်တွေကမြေပြင်မှာမရှိရင်သူတို့ကိုလှုပ်ပလိုက်တော့နော်ရှင်းတယ်။နော်အစိုးရလို့ကိုယ့်ဘာကိုပြောပြီးတော့မြေပြေမှာမရှိတဲ့သူတွေကန်ထုတ်ပလိုက်တော့အလကားပဲတို့တို့တွေအဲ့လိုမျိုးလှုပ်ပြီးတော့နေရာယူထားပြီးတော့ကိုစားပြုမှုတွေယူထားတာကတိုင်းပြည်ပုံနာတယ်တော်လိုက်ရေးပုံနာတယ်အဲကျွန်တော်ပုံမှန်လည်းပြောပြနော်ကျွန်တော်လည်းဒီနိုင်ငံရေးအာဏာအတွက်ဝင်ပါနေတာမဟုတ်ဘူးဥဒ္ဒချက်သဲတစ်ပွင့်ဝင်ပါနေတာပဲနော်ဥဒ္ဒချက်သဲတစ်ပွင့်ဝင်ပါနေတာဆိုရက်ကကြတော့ကျွန်တော်ကပုံပုံလင်းလင်းရှင်းရှင်းလင်းလင်းပြောလို့ရတယ်။ကိုကထိုင်ကုန်စိတ်ဝင်စားအောင်ဆိုတော့လေနော်။ကိုကမဘာ interest မှမရှိဘူး။ဒီတိုင်းပြည်ကြီးဒီမိုကရေစီရမယ်ဖက်ဒရယ်ရမယ်အောင်မြင်သွားပြီဆိုလို့ရှိရင်ရှင်းရပြီ။ရှင်းရပြီ အဲ့တော့အခုလောလောဆယ်ကဘယ်လိုဖြစ်နေလဲဆိုတော့ရတဲ့ပတ်စံအများစုကအဲ့ဒီလေလိုင်းပေါ်ကလူတွေကရကြတယ်လीနော်ဆိုတဲ့အခါကျတော့ဒီမြေပြင်ပေါ်ဒိုက်ရောက်တာနည်းတယ်တဆင့်ခံသွားတယ်တဆင့်ခံသွားတယ်ဆိုတော့လမ်းမာကဖြတ်ခိုးခံရတာတွေအဘုံခံရတာတွေကများတယ်နော်ကော်မရှင်စားတွေအိမ်ဝယ်လိုက်တာတွေကားဝယ်လိုက်တာတွေရက်တောက်ပလိုက်တာတွေနောက်မင်းပလိုက်တဲ့ဆိုပတ်စံတွေကအငွေ့ပြန်သွားနောက်ဆုံးအစစ်စစ်ဖြတ်ဖြတ်ဖြတ်နေစာကလေးအမိနှုတ်ကောင်းနှုတ်နဲ့မြေပြင်ပေါ်ရောက်တော့တကြက်တမတ်လောက်ပဲကျန်တော့အဲ့လိုမျိုးဖြစ်နေအဲ့တော့အညာမြေမှာတကယ်ကိုနိုင်စေခြင်းနဲ့ဆိုလို့ရှိရင်ခေါင်းဆောင်ရွေးချယ်မှုမှန်ကန်မှုလိုတယ်အဲ့ခေါင်းဆောင်တွေကလည်းကျွန်တော်အခုတည်းကကြိုပြောထားပဲမြေပြင်မှာမရှိရင်အဲ့ဒါခေါင်းဆောင်မလုပ်နဲ့အဲ့တော့ဝင်ကြီးတွေဝင်လေးတွေဝင်မလေးတလေးတွေအတွင်းဝင်နေအแทဝင်နေ
အတွေ့မဝင့်တဝင်းနေလုံမနေနဲ့အဲ့ဒါရေအကုန်လုံးကစက်ကူဘွားလေးတွေပဲတကယ်လို့သူတို့လုံနိုင်ခဲ့တယ်ဆိုလို့ရှိရင်ကျွန်တော်မပြောဘူးဟိုသုံးနှစ်ကျော်ကြာပြီလေးနှစ်ထဲရောက်လာတဲ့အချိန်မှာဘာမှမလုံနိုင်ဘူးလေဒါတော့လောက်ကြီးမလုံနိုင်ဘူးနော်ဟိုဟာလေးဒီဟာလေးကတော့ပြည်သူအားနဲ့လုံနိုင်ခဲ့တာဟိုဟိုတစိမ့်တက်ကတ်တာတော့ရှိတာပေါ့အဲ့လောက်တော့ရှိတယ်ဆိုတော့ဟိုတိတ်မထူးကြဘူးဆိုလို့ရှိရင်မြန်မာကြီးဥကောက်နေဘာလုံပါလဲတကယ်ကျွန်တော်တို့ကလူလဲကစားပြီးတော့လုံရတယ်မဟာလားလူကိုလဲတာနော်အစင်စင်နောက်ဆုံးသူသူ့သားအရွယ်ကလေးတွေတောင်မှသူကအခုသူ့နာမတက်မှုတွေခန့်တဲ့အဆင့်တွေလောက်လာပြီနော်မဟာလားလူလဲကစားတာကျွန်တော်တို့ဘက်မှာကဘာမှလူလဲမကစားဘူးအဲ့ဒါပြတ်သလားနော်ဟိုလဲကစားမယ်ဆိုလို့ရှိရင်လဲထိတ်ကပိတ်ထားပြီးတော့ဟိုပြပြပြောင်းလဲလုံမယ်ဆိုလို့ရှိရင်လဲလုံဖို့ဆိုလို့ရှိရင်လဲဟိုဘယ်လိုလဲပြောတဲ့လူတွေအကုန်လုံးလဲလိုက်ပြီးတော့ရန်လူမုံသားနဲ့အုပ်စုဖွဲ့ဂိုင်းဖွဲ့အဲ့လိုမျိုးဆိုတဲ့အခါကျတော့အဲ့ဒါကြီးကမကောင်းတကယ်ဖြစ်စေချင်တာကတော့အကုန်လုံးပေါ့နော်ကျွန်တော်တို့မြေပြင်မှာအညာမြေမှာတကယ်နိုင်စေချင်လို့ရှိရင်မြေပြင်မှာရှိတဲ့အဖွဲ့နော်တပ်မှုတွေနိုင်ငံရေးသမားတွေနော်အဲ့ဒီစီရေးကောက်ဆောင်တဲ့အကုန်ပေါ့မဟာမိတ်ဖွဲ့နော်မဟာမိတ်ဖွဲ့ပြီးတော့မဟာမိတ်အင်အားစုကြီးနဲ့နော်ကျွန်တော်တို့ဂျန်နဲ့ဒိုင်းသားလက်နက်ကိုင်တပ်ဖွဲ့တွေနဲ့ရန်ပောင်တန်းပြီးတော့ရန်သူကိုနှွားမှာအခုကသူတို့ကအညာကိုကျင့်နေပြီအညာကိုလုံနေပြီဘုံကျဲနေပြီဟုတ်တယ်နေရပဲအလူအိမ်မှာအလူအိမ်မှာသွားပြီးတော့စားတာဟုတ်တယ်မလားအဲ့ဒါကသွားစားတဲ့ဟာကိုဘုံကျဲချတယ်ပြည်သူတွေတိတ်လိုက်တာမှာအဲ့တော့ကျွန်တော်လဲအဲ့ဒါအခုဟုတ်တယ်ပြောတဲ့လူတွေကျွန်တော်တို့အစောဆုံးပြောတဲ့လူတွေအကုန်လုံးဒလန်တစိမ့်တက်ခံရတယ်အခုတော့ပြောတဲ့လူတွေများလုံးတော့တို့လည်းရှိသမျှလူဒလန်လို့အသက်မခံနိုင်မနိုင်ဒလန်လို့တစိမ့်မကတ်နိုင်တော့ဘူးနော်အခုကတို့ကိုယ်တိုင်ဘာဖြစ်သွားလဲဆိုတော့သူတို့ကလူနည်းစုပြန်ဖြစ်သွားပြီ။ပြည်သူကမြင်သွားတဲ့အခါကျတော့เนาะတချို့လူတွေခိုးစားနေတာပါလားတချို့လူတွေလိန်စားနေပါလားတိသွားတယ်လေ။ဒီကြားထဲဟိုလွတ်တော်ကိုယ်စားလဲဆိုပြီးတော့ဗျာနိုင်ငံတကာထွက်ပြေးနေကြတယ်ပြည်သူအထွက်ဆိုအဲ့တော့ဒီလိုလူတွေကိုကျွန်တော်တို့ကဆက်ပြီးတော့ခေါင်းဆောင်တင်စရာအကြောင်းမရှိဘူး။လူဆိုတာကြောက်ခွင့်ရှိတယ်။ပြည်မှာကြောက်ခွင့်ရှိတယ်။လူဆိုတာထွက်ပြေးပြီးတော့နိုင်ငံရေးခလုံးခွင့်ခံခွင့်ရှိတယ်ဒါသူ့အခွင့်အရေးဒါကိုအပြစ်မပြောဘူး။ကျွန်တော်တို့ပြောချင်တာကအဲ့လိုမျိုးကြောက်လဲကြောက်တယ်ကိုယ့်အခွင့်အရေးကိုလည်းအသုံးချပြီးတော့နိုင်ငံရေးကိုယ်လုံးကိုယ်နဲ့တင်မယ်တတိယဓာတ်ကြီးလည်းထွက်မယ်ဆိုရင်တော့ကျန်တဲ့အရာတွေကုန်ထားခဲ့လीဟုတ်တယ်မလားဟိုမှာသွားပြီးဘဝသက်ဆာရမှာလीနိုင်ငံတကာရောက်ပြီဆိုတော့ဘဝသက်ဆာရတာပဲလीဒီတိုင်းလှုပ်လို့ရတာမှမဟုတ်ပဲเนาะဆိုတော့ဘဝသက်သွားဆာတဲ့ကိစ္စအုပ်ပဲဟိုသိရမလားเนาะဘဝသက်သွားဆာတဲ့ကိစ္စအုပ်ပဲဒီဟာကြီးတဲ့မသွားနဲ့လीเนาะငါတော့လွတ်တော်အမတ်တို့ငါတော့မလွတ်တော်အမတ်တို့အဲ့လိုမျိုးတည်မသွားနဲ့ငါတော့ဝင်ကြီးတို့ဝင်လေးတို့အဲ့ဒါကြီးလည်းတည်မသွားနဲ့အလကားပဲဟိုမှာဘာမှသုံးစားလို့မရဘူးကိုယ်အတိမမပြူဆိုရင်လေနော်နိုင်ငံတကာအတိမမပြူဆိုလို့ရှိရင်ဝင်ကြီးလဲဟို job center သွားပြီးလက်မှတ်ထိုးရမှာပဲသဘောတရားပြောပြတာအဲ့တော့ဘာလုပ်မှလဲကိုယ်တိုင်းပြည်ကဝင်ကြီးဆိုတဲ့ဂုံတိတ်ခါတော့ကြာသေးတယ်ဟုတ်တယ်မလားဘာလို့တော့တော်တော်မဖြုတ်ကြလဲဆိုတော့အဲ့ဒီကလေကျွန်တော်ပြပြမယ်နော်တိုင်းအသားကောင်းဆောင်ကြီးတွေမှာလဲတာဝန်ရှိတယ်နော်ကျွန်တော်အခုဒိုင်းသားကောင်းဆောင်ကြီးတွေရဲ့ဟိုအင်တာဗျူးတွေကျွန်တော်တို့နားထောင်ကြည့်တာဒိုင်းသားကောင်းဆောင်ကြီးတွေကအဲ့ဒီအဖွဲ့ကဟိုအရေးကြီးဆုံးအဖွဲ့တစ်ဖွဲ့လို့လို့ဘာလို့လို့ပြောကြဆိုကြတာကိုကျွန်တော်တွေ့မိတယ်ဒိုင်းသားကောင်းဆောင်ကြီးတွေနော်အဲ့ဒီအဖွဲ့ကအရေးကြီးဆုံးအဖွဲ့ထဲမှာမပါတော့ဘူးအရင်တော့ကတော့ပါခဲ့တယ်ဟုတ်တယ်အခုမပါတော့ဘူးနော်အရင်မပါဆုံးအဖွဲ့ထဲမှာဝင်သွားပြီအရေးကြီးဆုံးအဖွဲ့ကမြေပြင်ပေါ်မှာရှိတဲ့အဖွဲ့တွေပဲနော်ဆိုတော့ဒိုင်းသားကောင်းဆောင်ကြီးတွေလည်းအဲ့ဒါဟိုကျွန်တော်တို့ဗမာပြည်အတွက်ခေါင်းဆောင်မှုကိုနော်ဟိုအစင်းကိုဘိန်းတက်ပြီးတော့ဟိုပေါ်ပေါ်ပဲပဲတွေကိုကျွန်တော်တို့ရှိတော့မှတ်လွတ်ပေးနေကျွန်တော်အဲ့ဒါပဲပြောနော်ကျွန်တော်ကြားတာရင်ထဲမချိဘူးနော်တချို့ခေါင်းဆောင်ကြီးတွေကလည်းအဲ့လိုပဲအဲ့ဒီအဖွဲ့နဲ့မဟာမိတ်ပြည်ပြီးလုပ်နေကျွန်တော်ပြောချင်တာအဲ့ဒီအဖွဲ့ကလောလောဆယ်ကြီးကြီးလာစစ်တိုက်တာမရှိသေးဘူးနော်၃နှစ်ကျော်၄နှစ်ရှိပြီစစ်မတိုက်ဘူးနော်ဘာတွေလုပ်နေလဲကျွန်တော်လည်းမသိဘူးပတ်စံတွေကလည်းနော်အဲ့လိုမျိုးကရှိတယ်တကယ်တကယ်မြေပြင်မှာတိုက်တာအများစုကအဲ့ဒေသဆိုင်ကကွယ်တပ်ဖွဲ့တွေကတိုက်ကြတာလीเนาะ